ခင်ဗျာဝိုင်းနေကြီးတန်းတန်းကျောင်းမှကျေးဇူးပါတယ်ခုပြောပြကျွန်တော်သင်ခန်းစာကတော့ကျွန်တော်တို့ဒါဖုန်းနဲ့ဗီဒီယို editing လုပ်နေကိုပြောပြမှာဖြစ်ပါတယ်ဒီတော့ဖုန်းနဲ့ဗီဒီယို editing မလုပ်ခင်ဒီတော့ဗီဒီယို editing လုပ်တဲ့ software ကိုဒါ download နဲ့ install လုပ်နေကိုအရင်ပြောပြပါမယ်ဒီတော့ဒါ video edit လုပ်တဲ့ software ကိုဖုန်းထဲမှာ down မယ်ဆိုဘယ်လိုလုပ်မလဲဆိုတော့ပထမဆုံးတော့ကျွန်တော်တို့ဒါ internet ဖွင့်ထားပါမယ်ကျွန်တော်ကတော့ဒါ internet wifi နဲ့ဖွင့်ထားတယ်နော်ဒီလိုမျိုးဒါ wifi နဲ့မဟုတ်တဲ့သူက mobile data သုံးမဲ့သူကဒီလိုမျိုးမျှလေးဒါအပေါ်အောက်ပြတဲ့ကောင်လေးကိုနှိပ်ရမှာဖြစ်ပါတယ်နော်ဒါမျိုးဒါဖွင့်ရမှာပါကျွန်တော်ကတော့ mobile data နဲ့မသုံးဘူး wifi ကနေ internet ကိုနှောက်ဖွင့်မှာဖြစ်တယ်ဟုတ်ပြီဒါ internet ဖွင့်ပြီးသွားပြီဆိုရင်နော်ပြန်ပြီးဆိုအပေါ်တင်ပြီးပိတ်ထားလိုက်ပါတိတ်ဒါပိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကပထမဆုံးတော့ဒီဒါဖုန်းထဲမှာ Play Store ဆိုတာဒီပုံစံလေးရှိတယ် Play Store ကိုကျွန်တော်တို့နှိပ်လိုက်ပါ Play Store နှိပ်လိုက်တာနဲ့ဒီပုံစံပေါ်လာမှာဖြစ်တယ်ပေါ်လာပြီဆိုလို့ရှိရင်အပေါ်က search for apps and games ဆိုတဲ့ဒါ search for လေးပေါ့နော်အဲ့ညာလေးမှာကျွန်တော်တို့ left link နဲ့တစ်ချက်နှိပ်လိုက်ပါနှိပ်ပြီဆိုရင်ဒါ VivaCut ဆိုပြီးရိုက်ထားလိုက်ပါ VivaCut ကျွန်တော်တို့ VivaCut video editor ဆိုတာလေးဒါမှမဟုတ် VivaCut Pro စသဖြင့်တိုက်တာရွေးလို့ရတယ် VivaCut Pro ဆိုတာလေးကိုကျွန်တော်ရိုက်လိုက်မယ်ဟုတ်ပြီ VivaCut Pro ဆိုပြီးရိုက်လိုက်တာနဲ့ပေါ်လာပြီအပေါ်မှာ VivaCut Pro video editor ဒီလိုလေးပေါ်လာပြီဆိုတော့ဒီ install ဆိုတဲ့ button လေးကိုနှိပ်လိုက်ပါဒါဆိုရင်သူကဒါ install ဒါစပြီးလုပ်ဖို့အတွက်ကိုစဉ်ဒါ download စပြီးလုပ်နေပါပြီကျွန်တော်တို့ download လုပ်မှာက 40.3.5 MB ရှိပါတယ်ဒီတော့သူ download လုပ်ပြီးတော့ကျွန်တော်တို့ကခဏစောင့်ပေးရမှာပါအဲဆိုရင် download လုပ်ပြီးတော့ installing စပြီးလုပ်နေပါပြီโอเค installing ပြီးသွားရင်เนาะဒါ open ကိုနှိပ်လိုက်လဲရတယ်ဟုတ်ပြီ open ကိုမနှိပ်တော့ဘူးဒါကျွန်တော်ပြန်ထွက်လိုက်တော့မယ်ဒီတော့ဗတ်များလေးနဲ့ပြန်ထွက်လိုက်မယ်ဒါ back နဲ့အောက်က back button နဲ့ပြန်ထွက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့က install လုပ်ထားတာရှင်းမရှိကြည့်ကြရအောင်ဒါကျွန်တော်ဒီမှာရှာကြည့်လိုက်မယ်ဟုတ်ကဲ့ရောက်နေပါပြီเนาะဒီမှာ VivaCut ဆိုရယ် app လေးရောက်နေပါပြီဒါသူ့ကိုဒါသုံးမယ်ဆိုတော့ကျွန်တော်တို့ကဒါဒီနှိပ်လိုက်ပါနော် VivaCut button လေးကိုနှိပ်လိုက်ပါဒီလိုပုံစံစပြီးပေါ်လာမှာဖြစ်ပါတယ်ဒါ use now ကိုနှိပ်လိုက်ပါဒါသူကတော့ဒါ3ရက် free ပေးတယ်ကျန်တာဆိုရင်တော့ကိုကဒါဝယ်ပြီးသုံးတာမှာဖြစ်ပါတယ်เนาะကျွန်တော်တို့ကဒါပဲဝယ်သုံးတာလည်းမလုပ်တော့ဘူးဒီတော့ဒါ skip နဲ့ကြော်လိုက်မယ်ဒါအခုလိုပုံစံမြင်ရပြီဆိုရင်เนาะကျွန်တော်တို့ကဒါစပြီးသုံးလို့ရပါပြီဗျကျွန်တော်တို့ကဒါ VivaCut ကိုစပြီးသုံးတော့မယ်ဆိုလို့ရှိရင်ဒါ create ဆိုတဲ့နေရာလေးအပေါင်းနေရာလေးကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်သူကဒါသူ့ရဲ့ဒါ software အရာဒါအလောင်းလောက်ခိုင်းပါလိမ့်မယ်ကျွန်တော်တို့ကဒါအလောင်းနေလောက်ပြရမှာဖြစ်ပါတယ်အလောင်းကိုနှိပ်ပြလိုက်ပါဒါသူကတော့ဒါကျွန်တော်တို့ရဲ့ဒါပုံနေဗီဒီယိုဖိုင်တွေကိုဒါသူကဝင်ကြည့်ရင်ကြည့်ဒါကြည့်ခွင့်ပြုရမှာဆိုပြီးဒါခိုင်းတာဖြစ်ပါတယ်ကျွန်တော်တို့ကအလောင်းလောက်ပြရပါမယ်ဟုတ်ပါပြီအခုလိုမြင်ရပြီဆိုရင်တော့ကျွန်တော်တို့ကဒါ edit စလုပ်လို့ရပါပြီဗျဒါလေးကတော့ဒါ download လုပ်နေနဲ့ install လုပ်နေကိုရှင်းပြတာဖြစ်ပါတယ်အားလုံးအဆင်ပြေကြပါစေခင်ဗျာကျေးဇူးတင်ပါတယ်